အမျိုးသမီးအကြံဖတ်မှုမြောက်တယ်အဲ့တော့မင်းတို့ကောင်းနေမင်းတို့ဘောမတွေရတယ်ဘယ်လန်းရွေ့နေလဲဘလို့ရွေ့နေလဲငါတို့ကလေအဆုံးထိတည်တယ်မှတ်ထားရှင်းလားမင်းတို့ဟာသားမကြိုက်ဘူးတဲ့မင်းတို့ဘောမအတိုင်းဝိုင်းနေဘလို့ဆွေးနွေးမှုတွေလုပ်တယ်လဲဆိုတော့ငါရှိမှာအကုန်ဗီဒီယိုတော့ကောအကုန်ရှိတယ်။ဘာစောက်စင်မှာမရှိဘူး။ဘာနိုင်ငံကြီးအစင်မှာမရှိဘူး။နိုင်ငံကြီးမင်းတို့အဲ့ဒီဘောမအတိုင်းဝိုင်းနေနိုင်ငံကြီးနိုင်ငံကြီးနိုင်ငံကြီးဆိုပြီးတော့မှစကလုံးတက်ပြီးတော့မှပြည်သူဘက်တော်သားပြည်သူဘက်တော်သားဆိုပြီးတော့မှနိုင်ငံစကလုံးတက်တဲ့မင်းတို့ဘောမအတိုင်းဝိုင်းနေမင်းတို့ကိုမင်းတို့ပြန်မေးတနိုင်ငံလုံးသွားရဲ့လားတနိုင်ငံလုံးရဲ့မင်းတို့နိုင်ငံကြီးကျိုးဝိုင်းမင်းတို့ဘောမအတိုင်းဝိုင်းနေနိုင်ငံကြီးကျိုးဝိုင်းတဲ့ကိုဝင်လာမယ်ဆိုတခါတည်းပြောပြမယ်ကချင်ကရကင်ချင်ဘာမမော်ဒကန်ရှင်တိုင်းသားအားလုံးရဲ့ယဉ်ကျေးမှုအမွေနဲ့ရိုးရာထုံနှင်းစင်လာတွေကိုအရင်သိအကြမ်းမစစ်ကောင်စီဘက်ကအုံနောက်စနစ်တကျဖျက်ဆီးခြင်းခံရပြီးတော့မှမတက်တခေါက်နဲ့ဘာကိစ္စမဆိုဘီဒီအက်လောက်တာပါဘာကိစ္စမဆို PDF လောက်တာပါပီရီယံလောက်တာပါလာတာပင်ဒေါ်စုကအဒေါ်စုကအာနာမတ်တာလာတယ်ကွယ်ပြီးလို့ရှိရင်မင်းတို့မြေပြင်အခြေအနေကိုမင်းတို့သိလားလို့ငါမေးကြည့်မင်းတို့ဘောမနော်စောက်ရက်ကွယ်တယ်မင်းတို့ဘောမငါ့ကိုဘလော့ပြီးပြေးတဲ့ဘောမငါရှိမှမတန်းကုန်ငါယူထားတယ်မြေပြင်အခြေအနေတို့မင်းတို့နားလဲလားငါမြေပြင်အချင်းတွေနေဦးနားလဲတယ်တဲ့ပခိုးနယ်တဲ့ကရင်ပြည်နယ်တဲ့ပခိုးနယ်ပြည်ကရင်ပြည်နယ်လောက်နဲ့လာမှာပြောနေနိုင်ငံကြီးအကြောင်းပြောမယ်ဆိုရင်နိုင်ငံရေးလို့ပြောလိုက်ပြီဆိုကြတော့ကတနိုင်ငံလုံးကချင်ကရကရင်ချင်းဗမာမော်ရကရှာအားလုံးကိုအုံနောက်တဲ့ထည့်ရမယ်နှလုံးသားတွေထည့်ရမယ်ဘဝတွေထည့်ရမယ်မိမမင်းအညာသားမကလို့မိမမင်းဘာသာကြီးပဲဖြစ်နေပါစေမိမမင်းဘာလူမျိုးပဲဖြစ်နေပါစေနိုင်ငံရေးဆိုတဲ့ကျိုးပိုင်းတဲ့ကိုဝင်လာပြီဆိုလို့ချင်းအချင်းကရကရင်ချင်းဗမာမော်ရကရှင်တိုင်းတာအားလုံးရဲ့ယဉ်ကျေးမှုအမွေအနှစ်တွေကိုမင်းနားလဲရပါထုံနှင်းစင်လာတွေကိုအများမင်းတို့နားလဲရမယ်ယုံကြည်ကိုးကွယ်မှုတပ်ဝင်မှုတွေကိုမင်းတို့နားလဲတည်ကြွရမယ်အဲ့ဒါလည်းဘာမှနားမလဲမတည်ကြွအကြမ်းမစစ်ကောင်စီဘက်ကနေပြီးတော့မှစနစ်တကျအုံတော့ဖျက်ဆီးခြင်းမင်းတို့တော့ဒီစကားပြောရမယ်နော်။ဘာစကားပြောမလဲ။တိလာမင်းတို့ကောင်းနေဆိုတော့အကြမ်းစစ်ကောင်ဆိုရင်တိမ်မိထားတယ်။ PDF ကပြည်သူလူထုကိုဒုက္ခပေးတယ်။နော်ပြည်သူလူထုကအကြမ်းဖတ်တယ်အဲ့ဒါပဲ။ဟာလာပြန်ပြီ PDF ကဒါလုတ်တယ်ပဲလာပြောတယ်။ပင်ဒေါ်စုကအာနာမတ်တယ်အာနာလူတယ်ဆိုတာလာပြောတယ်။တခုအစ်စ်ကမင်းတို့ဒီပိုင်ရှင်အစ်စ်ကပြည်သူလူထုတခုကလူပြန်ဟစ်တယ်လို့ခေါ်တယ်အဲ့ဒါဘောမအတိုင်းဝိုင်းတွေကိုတခုကလူပြန်ဟစ်တယ်တောင်းလေတယ်ညှိနှိုင်းလေတယ်မင်းတို့အကြမ်းမစစ်ကောင်စီကိုလေငါတို့ပြည်သူလူထုအုံအောင်လေထဲ့ကြအောင်မလို့လားစဉ်းစားကြအောင်မလို့လားငါတို့လှုပ်တဲ့လှုပ်ထိုက်တဲ့ဟာကိုငါတို့လှုပ်နေပြီပြည်သူလူထုလှုပ်တဲ့လှုပ်ထိုက်တဲ့ဟာတွေကိုလှုပ်နေပြီမင်းတို့အကြမ်းမစစ်ကောင်စီနဲ့ဆွေးနွေးစရာအကြောင်းမရှိဘူးဆွေးနွေးဖို့အတွက်မင်းတို့အကြမ်းမစစ်ကောင်စီနဲ့ငါတို့ပြည်သူလူထုရဲ့တော်လိုင်းပြည်သူလူထုရဲ့ဘတ်တော်သားတွေအဆင့်တန်းအများကြီးကွာသွားပြီမြန်မာနိုင်ငံမှာပယ်ထားတဲ့လူတစုရှိတယ်ပယ်ထားတဲ့အတိုင်းဝိုင်းတစုရှိတယ်အဲ့မင်းတို့အကြမ်းမစစ်ကောင်စီပဲမင်းတို့အကြမ်းမစစ်ကောင်စီအတိုင်းဝိုင်းပဲမင်းတို့ဘောမတွေဘောမတွေဘောမတွေဆိုတာလေမင်းတို့အုံတော့ဖြည့်စည်ခြင်းခံရတာကိုမင်းတို့မသိပဲနဲ့ကိုကိုကိုတော်မှဝလုံးမကွဲတဲ့ကောင်တွေကနိုင်ငံကြီးကျိုးဝိုင်းတဲ့ကိုဝင်လာပြီးတော့မှပြည်သူလူထုကိုမင်းတို့တွေကကြောက်ကွင်းထောင်ဖမ်းပြီးတော့မှမင်းတို့စကလုံးနေနဲ့မင်းတို့ကအသေးအလဲထိုးချင်နေတယ်ပြည်သူလူထုကမင်းတို့ပြန်သင်ပေးနေတာအခုကပြည်သူလူထုကမင်းတို့ပြန်သင်ပေးနေတာပြည်သူလူထုကမင်းတို့ပြန်သင်ပေးနေတယ်ခဲ့နိုင်ငံရေးဆိုတာဒါလူမျိုးရေးဆိုတာဒါ
နိုင်ငံကြီးဆိုတာလူတိုင်းနဲ့ဆိုင်တယ်တမနာကြီးတက်လုံးမှာနိုင်ငံကြီးလုရတာမဟုတ်ဘူးဝင်ကြီးတက်လုံးမှာနိုင်ငံကြီးလုရတာမဟုတ်ဘူးရွေးကောက်ပွဲဝင်ပြိုင်မှာနိုင်ငံကြီးလုရတာမဟုတ်ဘူးနိုင်ငံကြီးဆိုတာနိုင်ငံသားတိုင်းနဲ့ဆိုင်တယ်လွတ်လပ်စွာကိုနေတဲ့နိုင်ငံရဲ့ရှင်ကျေးမှုရဲ့အမွေနှစ်တီထုံနှံစင်လာတွေအားလုံးကိုလေးလာပြီးတော့မှကိုကြိုက်နေတတ်တဲ့နေရာမှာရှင်တန်နေထိုင်ပိုင်ခွင့်ရှိတယ်အဓိကသူဒီတဝဲကကချင်းသူယူချင်းယူမယူချင်းလည်းနေဘာမပြုရဘာမပြုနော်ဟိုမကွေးဘက်ကအညာသားလေးကရှမ်းမလီကိုယူပြီးတော့မှရှမ်းပြည်နယ်မှာသူအခြေချလို့လည်းရတယ်။ကြိုက်တယ်လို့လည်းလို့ရတယ်။ရင်ချမှုတွေအမွေတစ်တွေဖလှယ်တယ်လို့ခေါ်တယ်။အဲ့ဒီအရာကိုတမှုထားပြီးတော့မှကိုမျိုးကိုရကိုတီတာဖုံမျိုးတူတက်မှုအတွက်ကိုတရားမျှတတဲ့ဘက်မှာပဲယက်တီပြီးတော့မှရှင်းတန်ခြင်းဖြစ်တယ်။အမြဲတမ်းကိုနီကိုနေကိုမျိုးကိုရကိုတီတာကိုရက်ွက်ကိုကြီးဆိုင်တာလည်းဒါလည်းနိုင်ငံကြီးပဲ။အခြေခံတော့မသိတဲ့ဘောမှာအတိုင်းဝိုင်းအခြေခံသဘောတဘာဝတော့နားမလဲတဲ့ဘုမအတိုင်းဝိုင်းနေရထိတ်ကနစီ PDF လောက်တာထိတ်ကနစီ PDF လောက်တာအဒေါ်စုကအာနာမတ်တာဒေါ်စုကအာနာမတ်တာအခြေခံတော့မပြောတော့ဘုမအတိုင်းဝိုင်းနေအခြေခံတော့နားမလဲဘူးမင်းတို့ကဒီခေတ်ကလေ88တောင်းရလို့လူငယ်တွေကိုလေမင်းတို့တွေဒီမင်းတို့အကြမ်းမဆစ်ကောင်စီတွေဘက်ကလွတ်ထားတဲ့ကောင်တွေအုံနောက်ဖြက်စီလို့ရမယ်များထင်နေလားအုံနောက်ဖြက်စီလို့ရမယ်များထင်နေလားမြောက်ဆူ sorry မင်းတို့ Facebook လောကမှာမင်းတို့ဘုံမအတိုင်းဝိုင်းနေကျင်လည်လို့များတော့ TikTok လောကကိုမင်းတို့ဆင်းကြတယ်TikTok လောကမှာမင်းတို့ကျင့်လင်ကြတယ် TikTok လောကမှာည7နာရီနောက်ပိုင်းဆိုမင်းတို့ဘောမအတိုင်းဝိုင်းနေတက်လာကြပြီစနစ်နောက်ပိုင်းဆိုဘောမအတိုင်းဝိုင်းနေတက်လာကြပြီမနက်3နာရီလောက်ဆိုမင်းတို့ TikTok မှာမင်းတို့ဘောမအတိုင်းဝိုင်းနေစကားဝိုင်းနေဖွဲ့ကြပြီဆိုကြပြီပြီးလို့ရှိရင်မင်းတို့အခြေခံကြကြနဲ့မင်းတို့ရဲ့စီယုံကြီးတွေဆင်းကြပြီထိုင်ရရွှေပြောင်းအလုပ်သမားတွေကိုမင်းတို့တွေဒီစီယုံနေကိုရီးယားရွှေပြောင်းအလုပ်သမားတွေကိုမင်းတို့စီးအောင်နေမလေးရရွှေပြောင်းအလုပ်သမားတွေကိုမင်းတို့စီးအောင်နေပြီးလို့ရှိရင် PDF ဟာဗီဒီယိုတတ်တာပါဆိုတဲ့ site ဝါတွေထည့်ပြီးတော့မှ online ရေးမှအင်အားကျစေမဲ့စကလုံးမျိုးတွေကိုမင်းတို့ yay ထည့်တယ် yay ထည့်ရင်လည်းမင်းတို့ online နဲ့ပတ်သက်တဲ့သတင်းတွေနှိုက်တယ်အဲမင်းတို့ဘုံမအတိုင်းဝန်တွေလုပ်နေအခုလက်ရှိငါဒီမှာသာမျက်နှာအုပ်ထားတာမင်းတို့ဘောမအတိုင်းဝိုင်းနဲ့နင်းလဲငါလာဆွဲတဲ့ခါကျရင်ငါတို့ပေါ်တင်မျက်နှာဖွင့်ပြီးကြိတ်တာနော်တခါလဲပြောထားအောင်မယ်ငါမျက်နှာမင်းတို့ရေးသည်မင်းတို့ဘောမအတိုင်းဝိုင်းကောင်နဲ့ငါတို့မန်းရှင်းခေါ်ပြီးရေးလဲမင်းလားငါလားဆွဲတဲ့ခါကျလို့ရှိရင်ဟဲ့ကောင်မင်းမျက်နှာဖွင့်မင်းတို့ဘောမအတိုင်းဝိုင်းဟဲ့ကောင်မင်းမျက်နှာဖွင့်ငါလားဖွင့်မယ်ဟောပိုင်းဝိုင်းမယ်ဆွဲတာမရဘူးကူတိုင်းအခြေအနေနဲ့ကင်းပြင်းတဲ့အခြေအနေတွေသတင်းထောက်လိုင်းလောက်နဲ့မင်းတို့နိုင်ငံကြီးဆိုစကားဝိုင်းတက်ပြီးတော့မှမင်းတို့ဘုံမအတိုင်းဝိုင်းနေပြည်သူဘက်တော့သားဆိုတော့ဟာယိုခူတုံးလုပ်ပြီးတော့မှမင်းတို့ဝင်လာတဲ့အကွက်ဒီရိုးလုံးနေရလို့ပြောချင်တယ်ဟုတ်ပြီလားမင်းတို့ကိုယ်တိုင်ကတနိုင်ငံလုံးကိုအရင်သွားခီးထွက်မင်းတို့ဘုံမအတိုင်းဝိုင်းနေကိုတခါနဲ့ပြောလာမှာတနိုင်ငံလုံးမင်းတို့အရင်ဆုံးခီးထွက်တနိုင်ငံလုံးကြည့်ရမြူပြမှာじゃအကောလုံးကိုခီးအရင်ထွက်ရဲအောင်လှုပ်ပြီးတော့မှနိုင်ငံကြီးကျွေးဝိုင်းတဲ့ဝင်လာအမေစုတနိုင်ငံလုံးသွားတာเนาะမြန်မာနိုင်ငံအောက်ပိုင်းရောက်တဲ့မြန်မာနိုင်ငံအမေစုအသက်တာကြီးတာမြန်မာနိုင်ငံဒေသအနှံ့နှံ့တာလားမမီးနဲ့
မင်းတို့အကြမ်းဖက်စစ်ကောင်စီလဲတင်ညာကုန်တဖက်လမ်းနေတဲ့ကောင်းပါပဲဒါပေမဲ့မင်းတို့အကြမ်းဖက်စစ်ကောင်စီမင်းအောင်လိုင်းတနိုင်ကလုံးသွားဟုတ်အကောင်အကောင်ငကြောက်မင်းအောင်လိုင်းစောက်ကြောက်ငကြောက်မိမအကြမ်းဖက်ပြီးတော့မှမိမတယောက်ကိုအမျိုးသမီးတယောက်ကိုအကြမ်းဖက်ပြီးတော့မှအာနာလူမတရားလူတဲ့ကောင်အမျိုးသမီးတယောက်ကိုမတရားအနိုင်ကျင့်ဆိုမူအကြမ်းဖက်ပြီးတော့မှအာဏာလူတဲ့မင်းအောင်လိုင်းရဲ့အဆင့်မင်းတို့ကိုးကွယ်နေတဲ့မင်းအောင်လိုင်းရဲ့အဆင့်ကအဲ့ဒါပဲအမျိုးသမီးကိုအကြမ်းဖက်မှုမြောက်တဲ့ကောင်အဲကြောင့်မင်းတို့ဘောမအတန်းဝိုင်းနေရအမျိုးသမီးတွေကိုအကြမ်းဖက်လာတာအများကြီးပဲမြန်မာနိုင်ငံမှာမင်းတို့ခြေတော်ရခုံတင်မှုတော့မွေးထုတ်ထားတဲ့အမျိုးသမီးတွေအကြမ်းဖက်ဖို့အတွက်ပြတ်ပြီးတော့မှမင်းတို့လှုပ်ထားတဲ့အမျိုးသမီးရန်ကုန်မြို့မှာအများကြီးပဲဘယ်နေရာတွေမှာတောင်းနေတယ်လားကလပ်တွေမှာတောင်းနေနိုင်ကလပ်တွေမှာတောင်းနေဘားတွေမှာတောင်းနေ KTV မှာတောင်းနေအဲ့တော့မင်းတို့အကြံဖတ်စစ်ကောင်စီရဲ့ဘုံမအတိုင်းဝိုင်းကြီးဆိုတာအုံနောက်ဖြစ်စည်းခြင်းခံရတဲ့သူတွေဖြစ်တယ်။အုံနောက်ဖြစ်စည်းခံရတဲ့သူတွေဖြစ်တယ်။ဒါသတင်းထက်အရေးကြီးတယ်။သတင်းကတော့ပြောမနေနဲ့ကျွန်တော်ကသတင်းကိုသိပ်မပြောတော့ဘာဖြစ်လို့လဲတလား။ဘာဖြစ်ရလဲလား။ပြည်သူ့ဘက်တော်သားတွေသူ့ဘက်နဲ့သူတို့ကင်တွန်းနိုင်နေပြီ။အတွင်းနိုင်နေပြီအဲ့ဒီအကြောင်းအရာတွေပြောတာကသတင်းနဲ့ပတ်သက်ပြီးတချို့တော့မြည်ပြင်းအကြောင်းအရာတွေပြောတဲ့အားတွေကအနေနဲ့နည်းရှိကျွန်တော်အဓိကပြောရမှာပါလေဒီလားဘောမအတိုင်းဝိုင်းနေဘလို့ခြေလန်းလန်းနေပြီဆိုတဲ့အကြောင်းကျွန်တော်တို့ကသတိပေးရမယ်အဲ့ဒါသတင်းထက်အရေးကြီးတယ်ရဲရင်နှင်းစီဆိုတဲ့အကောင့်ပါရှင်အဲ့ဒါအရေးကြီးတယ်ဒီအကြမ်းဖက်စစ်ကောင်စီရဲ့ကြော်ကွင်းထောင်တဲ့ထဲမှာပြည်သူလူထုမကြဘူးအရေးကြီးတယ်အဲ့ဒါသတင်းထဲအရေးကြီးတယ်ဒီကောင်းနေစနစ်တကျကိုရဲနဲ့ဖွဲ့ပြီးတော့မှကြော်ကွင်းထောင်တာလေအဲ့ဒီကြော်ကွင်းထဲမှာကျွန်တော်တို့ပြည်သူလူထုတွေပြည်သူဘက်တော်သားတွေတွန်လိုင်းဘက်တော်သားတွေမကြသွားဘူးအတွက်ကအရေးကြီးတာရဲနှင်းစီအောက်ပိုင်းရှင်အဲ့ဒါကိုအုံနှုတ်တဲ့အရင်ထက်အဲ့ဒါကိုအုံနှုတ်တဲ့မှာအရင်စဉ်းစားကျွန်တော်တို့ပြည်သူ့ဘက်တော်သားတွေအားလုံးပြည်သူလူထုတွေအားလုံးတန်ဖိုးရှိတဲ့အချိန်တွေမကုံဆုံးမှုအတွက်ကိုအဓိကပြောရမှာအဲ့ဒါပိုအရေးကြီးတာဒီချိန်မှာဆဲပေးဆိုလဲမဆဲပါဘူးမစဲဘူးစဲကြအောင်ပြတော့အဓိကမလဲဆိုလို့ရှိရင်ရှောင်မှုပေါ့နော်ရှောင်ပါအဓိကရှောင်မယ်ဒီကောင်မျိုးရှောင်မယ်ဘာကြောင့်လဲဆိုတော့သူတို့တွေကမြန်မာနိုင်ငံမှာအပေခံရတဲ့အဖွဲ့တွေဖြစ်တယ်နော်အပေခံလူလူစုဖြစ်တယ်အပေခံအတန်းသားတစ်ခုဖြစ်တယ်အဲ့ဒါကိုကျွန်တော်တို့တွေအားလုံးသတိထားပြီးတော့မှရှောင်ရမယ်သတိထားပြီးတော့မှမဆက်ဆံပါနဲ့နော်အားလုံးအဲ့ဒါလေးတွေသတိထားပါနော်အဲ့ဒါအရန်ရည်ကြီးပါတယ်အဲ့ကျွန်တော်ဒါပဲလာပြောတာဒီမနက်ကအဲ့တော့အုံနောက်ဖြက်စည်းခံရတဲ့ဘောမအတိုင်းဝိုင်းနေနေကျွန်တော်တို့ကထိတွေ့တာတွေဆက်ဆံတာတွေစကားပြောတာတွေစကားဝိုင်းနေလောက်တိုင်းမလုပ်ပါနဲ့နော်မဆက်ဆံပါနဲ့အစင်းတောင်မရှိဘူးနော်အစင်းတောင်မရှိဘူးအဲ့ရိုးရိုးလေးပဲအထပ်ပြီးဒီကောင်နေနဲ့ဆက်ဆွေးနွေးနေနေလို့ရှိရင်ကိုယ့်ဘက်ကမားတာနော်တချို့အဲ့ဒီဘုံမအတိုင်းဝိုင်းနဲ့တော်တော်ဆွေးနွေးနေတဲ့စကားဝိုင်းนี่အများကြီးရှိတယ်။အဲကျွန်တော်ကြောက်ကြနေတာဆွေးနွေးစရာမလိုဘူး။ပြောပြီးသားပဲသူကြီးမှဆွေးနွေးစရာအကြောင်းမရှိလို့လူစကားမှနားမလဲတာလွတ်တော်ထဲမှာဒီလောက်ဒီအဲ့ဒီအစိတ်သားကိုနေရာပေးပြီးတော့မှအများကြီးနားလဲအောင်သင်ပြီးတော့မှနားမလဲပဲနဲ့ဒီလောက်ဒီတနိုင်ငံလုံးအတိုင်းအတာကိုခွေးဆက်ခင်းပြသွားတာအဲ့လိုတနိုင်ငံလုံးခွေးဆက်ခင်းပြသွားတဲ့ကောင်တွေကိုထပ်ဆွေးနွေးမယ်ဆိုတဲ့ကောင်တွေကလေခင်ဗျားတို့ပဲလွန်တာနော်တတိယ
ဟိုကောင်နေအန်ဒီ9နှစ်တတန်လောက်လူစကားနားမလဲဘူးအန်ဒီ9နှစ်တတန်လောက်မှာအဲ့ဒီအစိတ်သားတွေလူစကားနားမလဲပဲနဲ့လွတ်တော်ထဲမှာကိုလူကလန်ကိုလူကလန်ကိုလူကလန်ခြေဦးပြိမဲ့ကိစ္စတွေမှာလည်းကိုလူကလန်လောက်ခဲ့တာတွေအများကြီးအခုဒီချိန်မှာစွန်းနေစွန်းနေငြိမ်းချမ်းစေခြင်းနဲ့ပြည်သူလူထုပါဖြစ်တဲ့ညာဖြစ်တဲ့ဆိုတဲ့စကားလုံးလေးနဲ့အချော့တက်ပြီးတော့မှလာတဲ့ဟာတွေရှိတယ်အဲ့သတိထားပါဟုတ်တယ်ဘုံမတွေကစကားလိုက်နေတာနေတည်တာဟုတ်တယ်အဲ့ဒါကြောင့်ကျွန်တော်တို့ရအားလုံးကအဲ့ဒါကိုသတိထားရမယ်နော်အဲ့တို့နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ရအားလုံးကသတိထားရမယ်တို့နဲ့ဆက်ဆံတဲ့ဟာပြောရတဲ့တိုင်းတို့နဲ့ဟိုအဲ့ဒီအမြဲတမ်းဆက်ဆံတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့အဲ့ဒါပေးထားလိုက်တော့အဲ့ဒါလေးသတိထားစေချင်ပါတယ်နော်အဲ့ဒါလူငယ်တွေပေါ့နော်လူငယ်တွေအတွက်စကားလက်ဆောင်ပဲဒီနေ့မနေ့လူငယ်တွေအတွက်ဒီနေ့မနေ့စကားလက်ဆောင်ကတော့အုံနောက်ဖြည့်စည်းကြည့်ခံရတဲ့ဘောမအတန်းဝမ်းလုံးဝမဆက်ဆံနဲ့နော်စကားလည်းမပြောနဲ့သူတို့နဲ့ပတ်သက်တဲ့စကားဝိုင်းတွေလည်းဝင်ရောက်ဆွေးနွေးခြင်းမလုပ်နဲ့ရှောက်ပါသူတို့ကပြောလို့မရအောင်အချမ်းမစစ်ကောင်စီဘက်ကအုံနောက်ကိုစနစ်တကျဖြည့်စည်းထားတာဖြစ်တဲ့လို့ကြောင့်သူတို့ကအမြဲတမ်းသူတို့ရဲ့အုံနောက်ထဲမှာအဲဘယ်လိုပြောမလဲPDF ဟာပြည်သူလူထုတပ်ပါတယ်ဒေါ်စုဟာအာဏာလူပါတယ်မှတ်ပါတယ်ဆိုတော့အချမ်းမစစ်ကောင်စီကရိုက်ထည့်ထားတဲ့တက္ကနကြီးတို့မှပါလာတယ်ပြီးရင်တို့ရဲ့ဒီအချမ်းမစစ်ကောင်စီဘက်ကရွေးကောက်ပွဲတာနဲ့ရွေးကောက်ပွဲတာနဲ့ဆိုတဲ့ဟာမျိုးချင်းကိုပြန်ချာချပြတတ်တယ်တတိယကျွန်တော်တို့အခုအစ်စ်မန်တဲ့ဒီမိုကရေစီသွားနေတာတရားမျှတဒီမိုကရေစီအချမ်းမစစ်ကောင်စီကိုတဘာဝကြကြလက်နက်ကင်တဲ့ကောင်လက်နက်ကင်ပြီးပြန်တုတ်ပြန်လိုက်တာပဲဒါဒီမိုကရေစီကြကြပဲလက်နက်ကင်ပြီးအကြမ်းဖက်တဲ့ကောင်လက်နက်ကင်ပြီးပြန်ပြီးတော့ဆော်ပြီးလိုက်တယ်လေဒါတရားမျက်တာတယ်သူကမငါမှလက်နက်ရှိတယ်ဆိုပြီးကြီးနိုင်ငံကြီးနဲ့ပြည်သူလူထုဒီကောင်တွေအနိုင်ကျင့်ခဲ့တာများပြီလေနောက်ထပ်နှစ်ပေါင်း50လောက်အနိုင်ကျင့်ခံနေရတဲ့ဘဝမှာမကျင်လည်ခြင်းဘူးဒါပဲဒီသူကအဆုံးသတ်ပြလိုက်ပြီဒါအဆုံးသတ်ပဲရှေးလျှောက်ကဘောမငူပွဲတွေပဲစတိုက်လာနိုင်မယ်အကြမ်းမစစ်ကောင်စီဘောမတွေကြီကွဲခန်းနေငူခန်းနေစတိုက်လာမယ်အဲ့ဒါကိုလေရောင်းတို့သူတို့စကဝိုင်းတွေမှာတော်မဆွေးနေနေတော့လွှတ်တော့လိုက်ဒီကောင်တွေဆက်ငူလိမ့်မယ်ငူပွဲတွေစတိုက်လာနိုင်မယ်နော်ကျေးဇူးတင်ပါတယ်ဒီလောက်ပါပဲဒီနေ့မ